전화로 아로예 아우예우 မြန်မာနိုင်ငံမှာ ကျန်းကပ်ကွေးယောဂါ 85N1 ကြောင့်စက်သားစားသုံးလူတွေယော့နေလာပြီးစက်သားရောင်းအားတွေကျဆင်းလာတာကြောင့်အသားတို့ကြက်မွေးမျိုးထုတ်လုပ်သူတွေအနေနဲ့ရောင်းအားကျဆင်းမှုအခြေအနေကိုပြင်ဆိုင်နေရပါတယ်။အဲဒီနောက်မှာစက်သားစားသုံးခြင်းကြောင့်ဘေးဥပါမဖြစ်စေတဲ့အကြောင်းကိုအတိပေးတဲ့အနေနဲ့ပထမအကြိမ်စက်သားစားပွဲတော်နဲ့ကျဲဥစက်သားတွေကိုမျှဝေပေးခဲ့ပြီးဒုတိယအကြိမ်မှာတော့ကျဲဥစက်သားတွေကိုအထူးဈေးရောင်းပွဲလုပ်ခဲ့ပါတယ်
ဆက်တဲ့ ကျဥ် ငုံဥ် ဆေးဘဲဥ် နဲ့ ကျက်သားကျက်ကျော်တွေကို ရောင်းချခဲ့ပြီး ဆိုင်ခန်းပေါင်း 20 ကျော် ဝင်ရောက် ရောင်းချခဲ့ပါတယ် ဒီဘွဲမှာ လာရောက်ပြတတ်တဲ့ မွေးမြူရေးကြက်ချံတွေ အနေနဲ့ လက်လီလက်ကဆေးအတန်း ရောင်းချတဲ့ season တွေ ပါတယ်လို့ game season တွေ အခမဲ့ကျက်ကျော် ဝင်ရတဲ့ season တွေ လည်း ပါဝင်ခဲ့ပါတယ် ပွဲ season သူတယောက်ဖြစ်တဲ့ ဒေါက်တာဘိုဘိုက ကျက်သားစားပွဲတော့ကျင်းပခဲ့ရတဲ့ အကြောင်းနဲ့ပတ်သက်ပြီး အခုလို့ဆိုထားပါတယ် ရောင်းချတာတော့ဘယ်လိုလဲဆိုတော့ဒီနေ့ဆက်တရားမြင်ကျွန်တော်တို့ကုမ္ပဏီတွေဆန်သမားတွေရောင်းတဲ့ဈေးနှုန်းက1600ထောက်ခွန်နေရာလောက်ပဲရတယ်ဒါပေမဲ့ဒီဈေးဆိုင်ဈေးဆိုင်တွေမှာဟိုမြို့နယ်တွေမြို့နယ်မှာဆိုင်နေမှာဆိုလို့ချင်း၄000ကရာ9000နေဖြစ်နေတယ်အဲ့တော့ဈေးကြပြင်မဲ့တို့ဒီကြတဲ့ဟာအတွက်ကိုစားသုံးမှုတွေကဟိုဒီပြမခံစားဟိုဒီအတွက်ကျွန်တော်တို့ကစားသုံးမှုတွေ ဒီမှာတက်တော့တက်တာနဲ့စားနိုင်အောင်ရွေချက်နဲ့ကျွန်တော်ဒီအပွဲကိုလုပ်ပေးတာဖြစ်ပါတယ်။ဒါပေမဲ့တချို့ဆိုလို့ရ။ဂျက်ဖာကွန်ဖီမြန်မာကွန်မြူနီအနေနဲ့လက်ဆက်တန့်ရှင်တဲ့စက်သားတွေကိုစားသုံးတဲ့လူတွေစီအရောက်ပို့ပေးချင်တယ်လို့ဆိုပါတယ်။အမားကအခုဆိုလို့ရှိရင်တော့ကတ်စတမာတွေကိုလက်ဆက်တန့်ရှင်တဲ့စက်သားတွေကိုအမားကကတ်စတမာတွေရှိအရောက်ပို့ပေးချင်တာ။ဟိုမှာအရှာနိုင်ငံကြ
ဒီမှာရရှိရာကိုဒီလိုသက်သာစွာနဲ့ရောင်းချပေးရပါကျုပ်စက်တာစားလို့H1N1နဲ့H5N1မဖြစ်ဘူးလို့စက်ဆံရဖွဲ့စည်းတွေကကြေညာခဲ့ပြီးစက်တာစီးစက်ဆင်းခဲ့ပြီမဲ့စားသုံးလူတွေစီရောက်တဲ့စက်တာစီးကတော့စက်ဆင်းခြင်းမရှိခဲ့ပါဘူးဒါကြောင့်စက်တာစီးပွဲတော်ကနေစားသုံးလူတွေကိုလက်လီလက်ကမ်းနဲ့ရောင်းချပေးနေတာဖြစ်ပါတယ်ကျွန်တော်တို့ဒီအခု ဖြစ်နေတဲ့ဒီ H1N1ပေါ့เนาะဒီတက်မြတ်တုပ်ကွေးတွေပါတယ်ဒီလူတွေဈာထဲမှာအရန်နဲ့ဟိုဗိုင်းရပ်စ်ဖြစ်နေတယ်ပေါ့เนาะဒါပေမဲ့အဲ့ဒီဟာကဒီကြက်သားကြောင့်လုံးဝမဟုတ်ပါဘူးဆိုတာကိုလည်းညီမပြောစင်ပါတယ်ဒီလိုမျိုးအဖွဲ့အစည်းမွေးမြူရေးအဖွဲ့အစည်းကနေဒီပွဲလေးကိုလုပ်ပေးတယ်လို့ကြားပါတယ်ရှင့်ဒီမွေးမြူရေးအဖွဲ့အစည်းကနေဒီလိုမျိုးညံ့ညားလေးနဲ့လုပ်ပ
စီးကိုလည်းအများကြီးကျေးဇူးတင်ပါတယ်